အားလုံးပဲမင်္ဂလာပါရှင် Daily Practice Tutorial this channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုလေးကတော့ unboxing လုပ်ပြမှာဖြစ်ပါတယ်ဘာလေးတွေဖြစ်မလဲကြည့်ရအောင်နော်ခဲမုတ်ဘူးလေးပါဒါကတော့ဆရာဝင်းဖေမြင့်ရဲ့ပကြီးရေးနဲ့ရဲ့250ဘယ်လိုကုန်သွားမှန်းမသိစာအုပ်လေးပါဒီစာအုပ်လေးမှာဆရာရဲ့ဘဝဖြတ်တန်းခဲ့ပုံပကြီးပညာလေးလာစီပူခဲ့ပုံဆရာအတွေ့အမြင်အတွေ့အကြုံများအပြင်ဆရာပကြီးကားတွေကိုလည်းကြည့်ရှုခန်းစားရမှာဖြစ်ပါတယ်။အုပ်လေးကတော့ဆရာမသွေးစကိုင်းဘာသာပြန်တဲ့တမိုင်းတရှောင်းအကျော်အမော်ပကြီးဆရာတရားစာအုပ်ကလေးပါဒီစာအုပ်မှာအနောက်နိုင်ငံကကြော်ကြားတဲ့ပကြီးဆရာများရဲ့ပကြီးကားတွေကိုလည်းအများကြီးကြည့်ရှုခန်းစားရမှာဖြစ်ပါတယ်။ဒါကတော့ဆရာအမ်ထွန်းအောင်ရဲ့ပကြီးသင်လူငယ်များနဲ့ဝါသနာရှင်များအတွက်ပကြီးပညာရေးဆိုင်ရာဗဟုသုတစာစုများစာအုပ်ဖြစ်ပါတယ်။ဆရာ Facebook အကောင့်မှာလည်း @knowledge တွေကိုအမြဲတမ်းတင်ပေးနေပါတယ်။ဝါသနာရှင်များက practice တွေလည်းများလုပ်ရမှာဖြစ်သလိုဒီ @knowledge တွေကိုလည်းအမြဲတမ်းလေ့လာဖတ်ရှုနေသင့်ပါတယ်။ပကြီးနဲ့ပတ်သက်တဲ့စာအုပ်တွေကိုလည်းအများကြီးဖတ်သင့်ပါတယ်။ဒါတွေကအများကြီးကိုယ့်အတွက်အထောက်အကူဖြစ်စေမှာပါ။အားလုံးကိုကျေးဇူးတင်ပါတယ် Thanks a lot for your watching this video. Have a nice day. Bye bye.